You gotta forgive yourself when you make mistakes because at the end of the day we're all human. All human beings are flawed. ကိုကအမားတစ်ခုခုလေးကိုလုံးမိသွားလိုက်တိုင်းဟာဘာလို့ငါဒီအမားကိုလှုပ်လိုက်တာလဲဒါတော့ကလေးတော့ငါဘာလို့မှန်အောင်မလုပ်နိုင်တာလဲဆိုတော့တနှုံးလုံးနဲ့ပြန်တွေးပြီးတော့ကို torture မလုပ်နဲ့ပေါ့နော် There's always room for improvement ဆိုတဲ့ perspective နဲ့ mindset shift လေးလုပ်ပြီးတော့ okay ငါဒီအမားကနေဘာသင်ခန်းစာယူလို့ရမလဲဒီသင်ခန်းစာကနေနောက်တစ်ခါတူညီတဲ့အမားကို repeated ထပ်မလုပ်ဘဲနဲ့ပိုကားအောင်လုပ်ရမယ်ဆိုတဲ့ shoot down လေးကနေကြည်တတ်တဲ့အကျင့်လေးကို develop လုပ်ပေးဖို့လိုတာပေါ့နော်အကျင့်လေးကလေ it's gonna give you so much peace in your life and it's gonna get you out of misery and help you get back up when something doesn't go your way ဥပမာကွာ like စဉ်းစားကြည့်ကြည့်နော်ကိုကသားသမီးရှိတယ်ဆိုလို့ရှိရင်ကျောင်းမှာကိုသားသမီးကအမားလေးတစ်ခုလှုပ်လိုက်တဲ့အချိန်ဆရာမတွေကဝူဝဝဲနဲ့ဆူတာဆဲတာနောက်တာရိုက်တာအဲ့လိုမျိုးတွေလှုပ်လာခဲ့လို့ရှိရင်ကိုကြိုက်မလားဒီလားလူတိုင်းမှာက inner child ဆိုတာကရှိတယ်ကိုယ့်ရဲ့စိတ်ထဲမှာနေတဲ့ကိုယ့်ရဲ့ကလေးဒါဆိုလို့ရှိရင်အဲ့လိုလားဆိုရင်ကြိုက်ပါမလားအဲ့တဘောပဲပေါ့နော်အဲ့တော့ကိုအမားတစ်ခုခုလှုပ်မိသွားတိုင်းလဲ oh it's okay it's a lessons to learn you will do better next time let's learn from it ဆိုပြီးသွားတော့ကိုယ့်ရဲ့ဒီ inner child လေးကို parenting လုပ်တတ်တဲ့အကျင့်ကလေးကိုမွေးဖွားဖို့လိုတယ်ခွန်အားပေးတတ်တဲ့အကျင့်လေးတစ်ခုကိုမွေးဖွားဖို့လိုတယ်